Myanmar နိုင်ငံသူနိုင်ငံသားအပေါင်းဘေးရန်တွေရဲ့တွေကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ Pvtv ဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး Pvtv သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထက်အီရာအောင်ပါ။ဒီကနေ့ဖေဖော်ဝါရီလ14ရက်နေ့အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့အမျိုးသားညီညွတ်ရေးအစိုးရ6ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့သတင်းအမျိုးသားညီညွတ်ရေးအစိုးရဝါရှင်တန် DC ရုံးခန်းဖွင့်ဝဲအခမ်းအနားကျင်းပတဲ့သတင်းပြည်ထိုင်နယ်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းလက်နက်အပြည့်အစုံနဲ့အလင်းဝင်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားကိုကြက်သိန်းတရာပေးအပ်ခဲ့လို့ CNO CNDF ထုတ်ပြန်လိုက်တဲ့သတင်းအကြံပတ်စစ်တပ်ကလက်နက်ကြီးနဲ့ရွာတွေကိုပစ်လို့တန်ကားရုံးနှစ်ပါးနဲ့တာမဏီတစ်ပါးတန်းရရခဲ့တယ်လို့ KNU ဗဟိုထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတပ်ဝန်ကဆန္ဒပြလူလူသပိတ်သတင်းတွေကိုတင်ဆက်ပေးပါပါ။ဒီကနေ့အတွက်ပထမဆုံးတင်ဆက်ပေးချင်တာကတော့အမျိုးသားညီညွတ်ရေးအစိုးရ6ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့သတင်းပါ။အမျိုးသားညီညွတ်ရေးအစိုးရရဲ့6ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးကိုဒီကနေ့မနက်10နာရီမှာပြုလုပ်ခဲ့ပါတယ်။အစည်းအဝေးကိုယာယီသမ္မတဒူဝါလက်ရှိလာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းတို့အပါအဝင်ပြည်ထောင်စုဝန်ကြီးတွေနဲ့ဒုဝန်ကြီးတွေတက်ရောက်ခဲ့ပါတယ်။အစည်းအဝေးမှာယာယီသမ္မတဒူဝါလက်ရှိလာကအခွင့်အမေကပြောကြားခဲ့ပြီးတဲ့နောက်ပြည်ထောင်စုဝန်ကြီးချုပ်ကမင်းငွန်ပြောကြားခဲ့ပါတယ်။ရှိုင်သမရဒူဝါလက်ရှိလာကပြီးခဲ့တဲ့ရက်ပိုင်းကပင်လုံစာချုပ်ချုပ်ဆိုခြင်း84နှစ်မြောက်နေ့အခမ်းအနားကိုအောင်မြင်မြင်ကျင်းပနိုင်ခဲ့လို့ဝမ်တာပီတီဖြစ်ကြောင်းပနာမပြောကြားခဲ့ပါတယ်။ဒါအပြင်တိုင်းသားမဟာမိတ်လက်နက်ကိုင်တော်လှန်ရေးဖွဲ့စည်းတည်တည်မှတဝန်လွှာတွေကိုလက်ခံရရှိလို့လည်းအားရချင်းနဲ့မိကြောင်းပြောပါတယ်။ပြည်ထောင်စုအရေးဖက်ဒရယ်အရေးအတွက်မဟာမိတ်အစုအဖွဲ့အသီးသီးတိုင်းသာခေါင်းဆောင်အများအပြားကသဘောထားစံတာမျှဝေချက်တွေကိုအတိအမှတ်ပြုလေးစားကြောင်းထက်မှန်ပြောကြားသွားပါတယ်။ဒီနေရာမှာထူးထူးခြားခြားတွေ့ပြီးခဲ့ရတာကတော့ယခုလက်ရှိအချိန်မှာဖက်ဒရယ်ရေးအတွက်အားလုံးသောအင်အားစုတွေကစိတ်ဆန္ဒစွာထက်သန်ပြင်ပြမှုရှိတယ်ဆိုတဲ့အချက်ပဲဖြစ်ပါကြောင်းဒါဟာလက်ရှိနှွေဦးတော်လှန်ရေးရဲ့နိုင်ငံရေးပုံသဘောတူညီချက်နိုင်ငံရေးပုံညီမှန်ချက်မှာအားလုံးစုစည်းလာကြတယ်ဆိုတာကိုအထင်ရှားပြနေတာဖြစ်ကြောင်းနှွေဦးတော်လှန်ရေးအစုံသက်အောင်ပွဲကိုဆင်နွှဲနိုင်ဖို့အတွက်ပြည်တွင်းမှာလည်းမဟာမိတ်ညီညွတ်ရေးအင်အားကိုတည်ဆောက်ထားနိုင်ရမှာဖြစ်ကြောင်းဒါအပြင်အင်ဒီချင်းနိုင်ငံတွေနဲ့လည်းမဟာမိတ်ဆက်ဆံရေးဖြစ်ထွန်းအောင်ကြိုးစားရမှာဖြစ်ကြောင်းယူဆပါတယ်လို့သူကပြောပါတယ်ဆက်လက်ပြီးတော့တိုင်းပြည်ရဲ့ပြည်တွင်းရေးကိစ္စတွေဟာပထဝီနိုင်ငံရေးကိစ္စနဲ့လည်းတိုက်ရိုက်သက်ဆိုင်နေကြောင်းဒါကြောင့်အင်းဒီချင်းနိုင်ငံတွေထဲမှာနှွေဦးတော်လှန်ရေးပေါ်မတူတဲ့သဘောထားထင်မြင်ချက်တွေရှိတာကိုနားလည်ပြီးတော့လက်တွေ့ကြတဲ့တန်တမန်ခင်မူဝါဒတွေနဲ့ရှေ့ဆက်ဖို့လိုအပ်တယ်လို့ယူဆပါကြောင်းအထူးသဖြင့်အင်းဒီချင်းနိုင်ငံတွေနဲ့မိတ်ဖက်နိုင်ငံတွေအဖြစ်အသွင်ပြောင်းတည်ဆောက်ရေးကိုလက်တွေ့ကြကြလုပ်ရမှာဖြစ်ကြောင်းနိုင်ငံတွေဟာကိုယ့်အခြေအနေကိုယ့်အနေအထားနဲ့ကိုယ့်လူ့အဖွဲ့အစည်းကိုဖွဲ့စည်းတည်ဆောက်ထားတာဖြစ်ကြောင်းနိုင်ငံနဲ့ဘေဂျင်းကရက်နိုင်ငံတွေကိုကြည့်ရင်မတူညီတဲ့နိုင်ငံရေးစနစ်တွေကိုရှင်းသုံးတာတွေ့ရပြီးတော့မတူညီတဲ့လူ့အဖွဲ့အစည်းနောက်ခံတွေရှိနေကြောင်းဒါတွေကိုနားလည်ပြီးတော့လက်တွေ့နိုင်ငံရေးမှာအလုပ်ဖြစ်အောင်လှုပ်ဆောင်ရေးကိုတိုက်တွန်းလိုပါတယ်လို့ပြောကြားခဲ့ပါတယ်ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကပြီးခဲ့တဲ့စနေနေ့ကကျင်းပခဲ့တဲ့ပင်လုံစာချုပ်ချုပ်ဆိုခြင်း86နှစ်မြောက်အခမ်းအနားကိုအောင်အောင်မြင်မြင်စီစဉ်ကျင်းပပေးနိုင်ခဲ့တဲ့အတွက်ကျင်းပရေးကော်မတီမှဦးဆောင်တာဝန်ယူပေးခဲ့တဲ့ဖက်ဒရယ်ပြည်ထောင်စုရေးရာဝန်ကြီးဌာနနဲ့တကွကော်မတီဝင်များအားလုံးကိုကျေးဇူးတင်ကြောင်းဦးစွာပြောကြားလိုပါတယ်တယောက်ပေးလာကြတဲ့အဖွဲ့အစည်းအသီးသီးကခေါင်းဆောင်တွေနိုင်ငံတကာတာဝန်ရှိသူတွေနဲ့အမှားစကားပြောကြားပေးကြသူများတော်တော်ပေးပို့လာတဲ့အဖွဲ့များအားလုံးကိုလည်းကျေးဇူးတင်ပါတယ်။တဆက်တည်းပြောကြားလိုတာကအဲ့ဒီကခေါင်းဆောင်တီတီပြောကြားသွားတဲ့အမှားစကားတွေနဲ့ပေးပို့တဲ့တော်တော်တွေအားလုံးကိုအစိုးရအနေနဲ့အထူးအလေးထားမှတ်သားပြီးတော့ဒီຫນွေဥတော်လိုက်ရေးကြီးအတွက်အတူတကွရင်ဆိုင်တိုက်ပွဲဝင်နေကြတဲ့တော်လှန်ရေးမိဖက်တွေအားလုံးတော်လှန်ရေးရဲ့အရေးတစ်ခုအတွက်ဘလို့ရီစစ်စာသုံးသပ်နေကြလဲဆိုတာကိုလေ့လာကြဖို့လိုအပ်ပါတယ်။တကယ်ဆိုရင်ဒီချိန်ကာလဟာတမိုင်းတလျှောက်အကြမ်းဖက်စစ်ကောင်စီရဲ့အင်အားအနည်းဆုံးနဲ့ချိနဲ့ပြုတ်လဲကြဖို့အကောင်းဆုံးအချိန်ဖြစ်နေပြီဆိုတာအားလုံးသဘောပေါက်နေကြပြီဖြစ်မှာပါ။ဒီလိုအချိန်မှာအချင်းချင်းကြားမှာအခုထပ်ပို့ပြီးတော့ခိုင်မာတဲ့မဟာမိတ်ဆက်ဆံရေးနဲ့သဘောတူညီချက်တွေရှိနေဖို့လိုအပ်မှာအမှန်ပဲဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လည်းကြိုတင်ပြင်ဆင်ရမယ့်အခမ်းအနားတွေအတွက်ပြင်ဆင်ဖို့နဲ့အားစိုက်ကြမယ့်အခမ်းအနားတွေကိုအပြည့်အဝအားစိုက်ကြဖို့လိုအပ်မှာဖြစ်ပါကြောင်းပြောကြားပါရစေ။
Dilo Pisene Kama, Wenji Tanari Echinche, Pubang Sang Yamu, Comedy Re Echinche, Pubang Sang Yamuriha, Along Yi Chibare. Dichi Ma, Nangajai Gana Bagale, Dota Aumi Muri Shidalo, Sei Gana Bagale, Tuni Tuhane, Losha Sang Yan Nijabare. Dilobe Ochoi Gana, Banangui Shapuye Gana, Luda Sana Gana, Drepian Jai Gana, Sadapien, Gana Didiga, Aumi Al, Josa Sawyer Nijadalo, Titane Aumi Murile, Yashinida, Along Tibe Pipare, Tabame Yejiraga, Suzi Pausa Naimube Pipare, Winitana Didi like Joba Sawyer Mure, Comedy Artoni Muri Alo Dra, Susu Sisine, another Songje Shibu Luapare. ဒီအတွက်လည်းကျွန်တော်နဲ့တမ္မရာကြီးလည်းစ조사ပြီးတော့ပေါင်းဆက်နိုင်အောင်စီစဉ်သွားမှာဖြစ်တယ်လို့သက်ဆိုင်ရာကော်မတီများအလိုက်လည်းလိုအပ်ပါကပေါင်းဆက်ပြီးတော့အစည်းအဝေးများပြုလုပ်နိုင်ရေးကောင်းပါတယ်။ဒါကြောင့်ကော်မတီတွေကော်မရှင်တွေရီဗျူးလုပ်ကြဖို့ဆိုရမျိုးအရင်ကတည်းကတိုက်တွန်းခဲ့တာတွေရှိပါတယ်။အခုဆိုရင်ကော်မတီကော်မရှင်တော်တော်များများလည်းရီဗျူးလုပ်ပြီးတော့ဝိုင်းဝန်းဆွေးနွေးနေကြတ
ဒီကနေ့အတွက်ပထမအောင်ဆုံးတင်ဆက်ပေးခြင်းနာကတော့အမျိုးသားညီညွတ်ရေးအတွက်ဒုတိယဝန်ကြီးကအခြေခံပညာပေးမြောက်ကြောင်းစစ်ဆေးအကဲဖြစ်ခြင်းစာမေးပွဲ ဆလတ်တင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရဝါရှင်တန်ဒီစီရုံးခန်းဖွင့်ပွဲအခမ်းအနားကျင်းပခဲ့တဲ့သတင်းမှာပြည်သူ့သမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရနိုင်ငံသားရေးဝန်ကြီးဌာနရဲ့ဝါရှင်တန်ဒီစီရုံးခန်းဖွင့်ပွဲအခမ်းအနားကိုဖေဖော်ဝါရီ၂၃ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီအခမ်းအနားကိုအမျိုးသားညီညွတ်ရေးအစိုးရနိုင်ငံသားရေးဝန်ကြီးဌာနပြ
ပြည်တော်စုလွတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌဦးအောင်ကြည်ညိုစက်တော်ရေးတည်ချက်လန်းနဲ့နှိပညာဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးထင်လင်းအောင်လည်းတက်ရောက်ခဲ့တယ်လို့သိရပါတယ်။ ဆလတ်တင်ဆက်ပေးချင်တာကတော့ပြည်ထောင်နယ်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးတဲ့တည်မှာအမျိုးသားညွှန်ရေးအစိုးရပြည်ထောင်နယ်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနဲ့စကိုင်းတိုင်း၊မကွေးတိုင်း၊ပဲခူးတိုင်း၊တနင်္သာရီတိုင်း၊ဧရာဝတီတိုင်းတို့မှာရှိတဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးမှုအစည်းအဝေးမှတ်
Mugo, Usa Pulo Capiro, Piran and Wimuji J. Winji Tana, Pidu Jet Puema, E. Police Net, the Sayari, Pidu Choye Uzi Tanama, Gado Linesin, Lila Mujane, Pata Pido, Sigan Jetigo, Shinin Suni Gavare, Eina Maro, Tayo Lade, Mune Pidu Ochoye, Puawiniga, Muara Lanyo Jemia, Nimi Ochoye, Sangani Mumia, Jungle Niare, a cat carry go, Shinin de Biabi, Piana Mimia Suni Gavare. A Siwiko, Mira, a drawing out Usanga, Pidu Ochoi Uzi Tana, Pidu Yetapwe, Mida Uzi Tana, Luimujija Uzi Tana, two sons and Taulai Uzi Tana Ruga Tawin Shidumya, Sagai Dai, Magui Dai, Bago Dai, Daninai Dai, Eari Dainoma, Pidu Ochoi, Poemia, Tayo Kejare Lu, Pidain and Luimujija Winni Tanaga, the Dintopia Mare. Salad is a big mangaro, Lena appears on it, Lemon Lari, German Sigalzi, Tadago, Jetting Dia, B. A. Kerelu, C. N. O. C. N. D. F. Topiane, the Dema. A German Sigalzi, Lama, Salad Dawin, Tansaloji, Machirolo, Lena appears on it, Lemon Lari, Chimpine, Palamu, Achibu, a German Sitaye, Kalaya, Nea, Chalcession, Daga, Tata, Gamugo, Jetting Dia, B. A. Kerelu, Chimu da Puejo, Chimu da Gagoye, De. CNO CNDF got Topian Tavare. Pidu Jimmy Colonare, Tata Kamuha, Natana sent Nakune, Dizamala, Nasachayama, a Lewin Lara Pide Surane, Lena Abisone, Lewin Yoshi Lare, Tatago, Sujin with Jimmy Bido, Lomio Nemigo, Posa, Bigajan, Popia Tavare.
Jamba Sigalsi Tema, Lena Abisone, Elinwia Lare, Sitane Jerigo, Shaking at Jetting Nazeta, B. A. Kabime, a good jetting dia, B. A. Kara, Pidelu, C. N. O. C. N. D. F. Ga, D. B. Tavare, Lena Abisone, Elinwia Ladu, Alongo, Turuye, a dumb way, one jar, drag, Jacking Sujing with Jetting Nazepe, Tato Chiming with Suji, Jetting Naze, Susuba, Jetting Diati, B. A. Doma Pidelu, Topian Gavare. Chimpine Bawin, Dita Didiga, Jamba Sigalsi, Tatane Jeriga, Pidugo Tapianide, Jamba Sigalsi, Laama, Salam Manijanolo, Piduta, Elinwin Yautari, Amyabia Shigebare. Now that is a bimagaro, Jamba Sitaga, Lena Gine, Yaregu Pilu, Tangaro Napane, Tamani Daba, Tea Yashi Delu, Kenu Bahuga, Topian like it, the Dima. Kemita COK and you, the Tonkayai, Damahati, the Tonyune, Mijang, I Jiwago, a Jamba Sitaga, Lena Gine, Pika Kelu, Tangaro Nabane, Goye, Tamani Taba, Daya Yashi Gerelu, Kenu Bahuga, Maniga Topia Libare, Fevoila Sataye, Nyabanga, Jamba Sigal Sie, Kamaya, Goga, Jiwa Dringo, Yue Shishine, Lena G, Lilo, Pika Kajin, Pietelu, Pobia Tabare. ဒီလိုပြစ်ခတ်တာကြောင့်မိเจ้าအိုင်ဘုံကြီးเจ้าတရားထိမှန်ပြည့်စည်ခဲ့တဲ့အပြင်အသက်17နှစ်အရွယ်တာမဏိတဘာနဲ့တက်ကြီးရွယ်အိုတန်ဃာရုံနှစ်ပါးတရားရရှိခဲ့တယ်လို့ဖော်ပြထားပါတယ်။တရားရရှိတဲ့တန်ဃာရုံနှစ်ပါးနဲ့တဘာဟာတက်တော်96နှစ်အရွယ်ဖြစ်ပြီးကျန်တဘာမှာတက်တော်59နှစ်အရွယ်ဖြစ်တယ်လို့သိရပါတယ်။ အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမေပြည့်ချင်းမုံရီလူဆောင်နေတဲ့အတွက်ဒေသခံတွေကစိုးရိမ်ထိတ်လန့်စွာနေထိုင်နေကြပြီးတော့မကြာခဏတင်းရှောင်နေကြတယ်လို့လည်း ရှင်မပင်မြို့နယ်ရဲ့နောက်ပြန်မလှည့်ကြီးဒီတော်လိုင်ရေးတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြာရှုံရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။တော်လန်ပြည်သူတွေကနောက်ပြန်မလှည့်ကြီးဒီတော်လိုင်ရေးတပိတ်စစ်ကြောင်းလူမဆန့်ရုံမှမှုကိုလူမှန်လျင်စန့်ကျင်ကြဆိုတဲ့စကားတွေကိုကန့်ဆောင်ပြီးတော့အကြမ်းဖက်စစ်တပ်ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့တာပါ။ရှင်မပ
ဒီကနေ့အတွက်ပထမအောင်ဆုံးတင်ဆက်ပေးခြင်းနာကတော့အမျိုးသားညီညွတ်ရေးစစ်သားတွေကိုင်ဆောင်ပြီးတော့ချီတက်ဆန္ဒပြခဲ့တာပါ။စကိုင်းတိုင်းလက်မတော်တောင်ဒေသခံပြည်သူတွေကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။တော်လန်ပြည်သူတွေကစစ်တပ်ဟာနိုင်ငံရေးအစီအကံပဲဖြစ်စေရမယ်ဆိုတဲ့စကားကိုကိုင်ဆွဲပြီးတော့ဆန္ဒပြချီတက်ခဲ့တာပါ။ ရင်းမပင်မြို့နယ်ရွှေအုတ်ကံတပိတ်စစ်ကြောင်းကဒီကနေ့မှာကျန်းပတ်စစ်တပ်ကြာရှုံးရေးချီတက်ဆန္ဒပြပွဲပြုလုပ်ခဲ့ပါတယ်။တော်လန်ပြည်သူတွေကအဓမ္မကိုအမြင့်ဖြတ်တော်လှန်လမ်မဘော်ကရွှေအုတ်ကံလူလူတပိတ်စစ်ကြောင်းအောင်ဆန်းစိတ်တဲ့ကိုင်ဆွဲတိုက်ပွဲဝင်ကြဆိုတဲ့စကားတွေကိုကိုင်ဆွဲပြီးတော့ကျန်းပတ်စစ်တပ်ကြာရှုံးရေးချီတက်လှည့်လည်ခဲ့ပါတယ်။ရင်းမပင်မြို့နယ်ရွှေ
ဒီကနေ့အတွက်ပထမအောင်ဆုံးတင်ဆက်ပေးချင်တာကတော့အမျိုးသားညီညွတ်ရေးအစည်းအဝေးဖြစ်ရမယ်နိုင်ငံဟာစစ်တပ်ရဲ့အစည်းအဝေးမဖြစ်ရဘူးဆိုတဲ့စကားကိုကန့်ဆောင်ပြီးတော့ချစ်တက်ခဲ့ကြပါတယ် Tagara Fevoila Saliani, the Dinin, Lurus and Abia, where the Dinrego Susitin Sapi era Pipare, Jesu de Marishin.